ကျွန်တော်နာမည်ဦးပင်မော်ရီပါကျွန်တော်နေတာဓမ္မတာဟိန္ဒူရောမှာပါအသက်ခံရတဲ့မိသားစုမှာကျွန်တော်သားအလက်ဖြစ်ပါတယ်ရာဂျူပါအသက်20နှစ်ပါဓမ္မတာမှာကျွန်တော်သားတော့ပတင်ခွဲပါတယ်ရှုပတင်ခွဲပါတယ်ရှုရပါတယ်လောက်ပဲမလားအဲ့ဒါခမောစစ်စစ်ကိုချူတန်ပြီးတော့လာတာပါအဲ့ဒီနဲ့စက်တာပါဒီနဲ့ရောက်တဲ့တောက်ချန်တွေကပါကျွန်တော်သားတို့ခံရတဲ့စနေနေ့ကခါလာလောက်ไปလိုက်ပါတယ်ဘယ်ဟိုဘကလည်းကျွန်တော်အမျိုးရပါတော့ဟိုဘကမင်းကလေးရဲ့ထဲမှာကျွန်တော်တူမတဲ့ပါပါတယ်ဟိုမြေလေးပါပါတယ်အဲ့ဒါကျွန်တော်တိတ်ဝင်းနေပါတယ်ဒီအဖြစ်ကျွန်တော်အဲ့ဒီမတမန်တမနေပါကျွန်တော်ဒီမှာဖက်တာကိုကျွန်တော်နေရာကြာမှကျွန်တော်တင်ရပါတယ်အခုမှတွေ့ပါတယ်ကျွန်တော်ဒါလီရာရှုကိုပါဒီလိုမျိုးစကျွန်တော်ကဲတော့ကိုပြရပါတယ်ကျွန်တော်မခံနိုင်မဲနေပါဒီလိုမျိုးကျွန်တော်ဒီလိုဒါလည်းပဲရှိတယ်လို့ရှင်တို့လုံးရတဲ့ကျွန်တော်ဘယ်လိုနေရမယ်ဒီမှာကျွန်တော်ကဆေးတယ်ရောဟုတ်ပြီပကင်းနဲ့တောင်းရတယ်သူကကျွန်တော်စိတ်နာကျင်တာပါမခံမရတော့လောက်နာကျင်သွားတယ်ကျွန်တော်အဲ့ဒီလူမျိုးကျွန်တော်တင်အခုဘယ်လိုလုပ်တော့မှကျွန်တော်မခံရဘူးကျွန်တော်သားသမီးကိုဒီလိုပဲတက်ရမှာလားဒီလိုအကျင့်ပြနေဟိုကျူတဲ့နောက်ပြန်ကြည့်ပြီးတော့ဟိုလေပန်းပဲပြတော့ဟိုလင်းကိုလည်းတော့ဖြစ်ပလာပါတယ်ဒီလိုရက်ဆက်နဲ့တက်တာကိုကျွန်တော်တိတ်နာကျင်ပါတယ်တဲ့ရင်ရိုးတက်ရင်လည်းတက်တူပါဒီလိုရက်ဆက်နဲ့တက်တာကိုကျွန်တော်မခံမရနိုင်ဖြစ်နေပါတယ်စိတ်ကကျွန်တော်အခုပဲခိုးကိုပဲတည်သွားချင်းအဲ့လိုပဲစိတ်မခံနိုင်ရကြကျွန်တော်မှဒီမှာခုနှစ်ယောက်ပြီးတော့သူတို့မိန်းမကြီးသူတို့ယောက်ျားတွေအကုန်လုံးပါသွားတယ်ဒီကိစ္စနဲ့သူတို့ဘာမှပတ်သက်တာမဟုတ်ပါဘူးဒီဘင်္ဂလီတွေကသူတို့အထာရမတက်ကြတာဒါမှကျွန်တော်တို့မိသားစုမှာရှိတာခုဒီနုကမနမတွေအကုန်လုံးသူတို့တက်ပလိုက်တယ်ကျွန်တော်စိတ်တက်ခံစားတာသူတို့ဘာဖြစ်လို့ရတယ်လဲဘာဖြစ်လို့တက်တယ်လို့ဆိုတော့ဘာမှမဟုတ်တာနဲ့သူတို့ကလောက်ထားတယ်အဲဘင်္ဂလီတွေကဘာအဓိပဲလောက်တာလဲသူတို့ကျွန်တော်တို့စဉ်းစားလို့မရတော့ဘူးခိုးအလုံးဝထွေးတာနဲ့ကျွန်တော်ထိတဲ့ရတယ်ကျွန်တော်အခုဆိုပြီးတော့နောက်တရက်နေသူအလုံးထွေးတာနဲ့ကျွန်တော်နေဆိုတော့ကျွန်တော်ထိတဲ့ရတယ်အဲ့ဒါကျွန်တော်မှအခုတယောက်ပြီးတော့နေတယောက်ကိုမမေမတယောက်နေမမေမတယောက်သူတို့ကလေးတွေခုနေရပါတယ်ပြန်ဆိုတော့သူတို့မှကလေးတွေ6ယောက်ပြီးမှသူတို့မိမ2ယောက်6ယောက်စိုးမဆွေရပါသွားတယ်ကျွန်တော်မိသားစုမှာဒီအချမ်းပေးတဲ့ဘင်္ဂလီတွေကဘာဒီဘယ်နဲ့လောက်တာလဲအဲ့ဘင်္ဂလီလူမျိုးတွေဒီမြန်မာနိုင်ငံမှာကျွန်တော်တို့ဆိုတော့ကျွန်တော်စက်တင်ဘာဆိုတော့ဘာမှပြင်မသွားချင်ဘူး